ပရိသတ်များလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုဒီနေ့တင်ဆက်ပြီးမှာကတော့အကမဟာပဏိတာဘွဲကိုညင်းပယ်ခဲ့ကြတဲ့ပုဂ္ဂိုလ်ကြီး၃ရဲ့အကြောင်းကိုတင်ဆက်ပြီးမှာဖြစ်ပါရယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ပင်ပြပသုတ္တရတ္တာဆောင်းလင်းတို့နဲ့တူဖြစ်ရမယ်တဲ့ထိတ်ရင်ဘူကိုရိစကြောင်းတွေကိုစင်စမ်းမပြတ်တင်ဆက်ပြီးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရယ်နီယောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အကမဟာပဏိတာဘွဲကိုညင်းပယ်ခဲ့ကြတဲ့ပုဂ္ဂိုလ်သုံးဦးမြမပြီမှာပေါ်ထွက်ခဲ့ပါတယ်အကမြတ်သောမဟာကြီးကျယ်သောပဏိတာပညာရှိအကမဟာပဏိတာကြီးကျယ်မြင့်မြတ်သောပညာရှိ၎င်းဘွဲကိုတော့ဗုဒ္ဓစာပေတွေတကြွန်ပြီးဗုဒ္ဓသာသနာအတွက်အကျိုးပြုပြီးလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်ဗုဒ္ဓစာပေတကြွန်တဲ့လူဝိကြောင်ချို့ကိုတော့ချင်းမြင့်တက်ကြပါတယ်နမတိညင်ပေသူကတော့လေဒီပဏိတာဦးမောင်ကြီးအကြောင်းပြချက်မှာကတော့မိမိမှာကျေးဇူးရှင်လေဒီဆရာတော်ဘုရားကြီးနဲ့မဟာဝိသုဒ္ဓရုံဆရာတော်ဘုရားကြီးမန္တလေးတို့ကပေးသနာတော်မူသောလေဒီပဏိတာဘွဲ့မျိုးကိုရမုတ်ပြက်ွယ်သွားမှာကိုဆိုရင်းတဲ့အတွက်ကြောင့်လက်မခံပဲညင်ပေခဲ့တာပဲဖြစ်ပါတယ်ဒုတိယမြောက်ညင်ပေသူကတော့အရှင်အာတိစဝန္တာဥအောင်မြတ်ထုတ်ဖြစ်ပါရဲ့ရှင်။ကျမ်းမောင်လေးရကျော်ပြုစုခဲ့တဲ့အရှင်အာရိစဝန္တာဆရာတော်ဖြစ်ပါတယ်။အကြောင်းပြချက်ကတော့အကမဟာပဏိတဘွဲ့ဟာကျုပ်ရဲ့လုံလကိုဖျက်ဆီးလိုက်မယ်။လုံလပြက်လင်းပညာပြက်မီပညာဉာဏ်ပြက်လင်းလူပြက်မီလူမပြက်ရင်ပညာဉာဏ်ကဆောင်းလျှောက်တော့ကြောင်းညင်ပေရခြင်းဖြစ်ပါသည်။တတိယညင်ပေသူကတော့သခင်ကိုရမိုင်းဦးလုံးဆရာကြီးတခင်ကိုရမိုင်းပဲဖြစ်ပါရဲ့ရှင်အကြောင်းပြချက်ကတော့ပကာသနာတွေမလိုခြင်းမူကိုရှင်ကိုတခင်မဟုတ်တဲ့နိုင်ငံသားတွေရဲ့မြောက်စားခြင်းအတိမတ်ပြုခြင်းကိုဂုံစစ်ဟုသဘောမပိုင်ဆရာကုံမျိုးမလိုခြင်းဟု၏အကြောင်းပြညင်းပယ်ခဲ့တာပါရှင်ဟိုးရုံးကပညာရှိလူကြီးလူကောင်းများဟာသက်ဆိုင်ရာအစိုးရဌာနကြီးတွေမှာမိမိနဲ့ထိုက်တန်၍ပေးအပ်ချီးမြှင့်လာတဲ့ဘွဲ့ကုံတို့ဆောင်းရောင်တို့ကိုမိမိခံယူချက်ကုံတိတ်ခါနဲ့မကန့်ညီတဲ့အခါညင်းပယ်ရင်ဝင်မလေးတက်ကြပါဘူးရှင်မိမိရည်တည်ချက်ထိခိုက်ပုံးပယ်မှာကိုဆိုရင်တဲ့အတွက်လက်မခံကြပါဘူးယနေ့ခေတ်မှာတော့ငွေပေးဝယ်ရင်းရရှိနေတဲ့လော့ကီလော့ကုတ်တွေကဘွဲ့တွေကတော့ပေါများခြင်းတိုင်းပေါများနေပါတော့တယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်တည်းအချိန်ပြည့်ပြီးနာဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်း comment မှာဝင်ရောက်ဆွေးနွေးပေးဖို့ယနေ့စွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့နှစ်တစ်ကိုဘဝဖြတ်သန်းနိုင်ကြပါစေရှင်